ရန်ကုန်တိုင်းဒေသကြီးလှေကူမြို့နယ်နိုင်ငံဝန်ထမ်းတကယ်တို့အောင်မြင်မှာပြီးရတနာတိတိခမ်းမာရင် ဇွန်လလတရက်နေ့နောက်9နှစ်မိနစ်30ကစရင်ဝင်တဲ့အချိန်ကတင်တဲ့အမှတ်စဉ်နှစ်ရာတင်းနန်းစင်မွေးခန်းနာခြင်းမှာကြောင့်သိရပါတယ်အခမ်းအနားတွင်ပါမောက်ခချုပ်ကတင်းနန်းစင်မတ်စကားပြောကြပြီးတင်းနန်းထူးကျွန်စုရတင်းနန်းသားတင်းနန်းသူများကိုစုများနဲ့တင်းနန်းသူတင်းနန်းသားများအတွက်တင်းနန်းစင်လက်မှတ်များကိုချီးမြှင့်ပါတယ်တင်းနန်းစင်မွေးအခမ်းအနားတို့ဒုတိယပါမောက်ခချုပ်များဌာနကြီးမှုများနဲ့ပါမောက်ခများဌာနမှုများကတ
Tawale Utayota Bari, Tenango, Ibrahim Sangayama, Solanti Yeti, Yetaba Sebeta Polikata, Tayashi Varisha.